Myanmar lu sitada tatan pekan de lu Jina shin byo wan pan tata i chan ga alu daga alu ma myanna chat ye phya phya mingala shi lai pong ga ji ya tu piti we sa ku do re ga thu lai da Jina shi ya Jina re su da lo go night lu tu le lu ko le lu su pa lu sai ta ta do mo myet ba de lu sai ta ta do mo myet ba de lu
ီနဲ့မောင်းလာသူသာမျက်မြင်မယ်လေးတော့ခင်အောင်မသလားခြေတော်လမ်းနိုင်မှာဒေသံတန်နေဆိုတာလူနေသေးတာဒီနေ့လာဖို့ပင်ဒီနေ့မှာဘသူအောင်သူချာရှိသာခံကြပြီးကောင်းလာပြီသာနောင်ဘဝလဲတောင်းဖို့မှာစေနာသရတရားဖတ်တန်းလိုက်လူမကြီးမောင်းရသူသာเอาเลย
နှလုံးရွှင်ပြုံးမြေပါပုဒ္ဒယရနာကိုတည်တာနာပေါင်းတို့တွင်လို့သာချီးမြှင့်တဲ့အလူပွဲတော်ဒီစေရနာသုံးနှံပြခန်းလေးရာတရားကိုအခြေခံလေးနိဗ္ဗာန်ဆုမျော်၏ဝိနည်းယတ္တဝါရီကိုမြတ်တာဖို့ကလူရန်လေးအမြတ်ပြီးဟာလူရန်ပါသည်မိမိကျေးဇူးဆက်ပါသည်ကျေးဇူးရှိသူအလုံးရွယ်ကြီးဒီလိုဝဲဖြစ်ကျေးဇူးဆက်ပါသည ရနာကိုအတီးတာနာပေါင်းသူသွင်းလို့လားချီးမြှင့်တဲ့အလူပွဲတော်သည်စေရနာသုံးနှံပြခန်းလေးတရားတရားကိုအခြေခံပြီးနိဗ္ဗာန်ဆုမျော်၏ဝိနည်းယတ္တဝါရီကိုမေတ္တာပို့ကလူရန်သည်အမြတ်ပေးကလူရန်သည်သာဓုဘောကစေတရီကျေးဇူးရှင်မိဘများကိုဥထိတ်ထား၍လူပါသည်ဖေဖေကျေးဇူးဆက်ပါသည်မိမိကျေးဇူးဆက်ပါသည်ကျေးဇူးရှိသူအားလုံး၍ဒီလူဝဲဖြစ်ကျေးဇူးဆက်ပါธรรมานุกหะฮ้อรอมุยาเอตนาพยาตาลนาอมุยคันยูกาธรรมานุกหะขอรอมุยาเจตนาพยาตาลนาอมวยคันยูกาตามณีระปะเปซะเมียงชี้แหมมีตาตีจาชุมณีตมียรณาคานะเวสนานาตะมิงลาตามณีระปะเปซะเมียงชี้แหมมีตาตีจาชุมณีตมียรณาคานะเวสนานาตะมิงลาသာသနာပရိဘောဂတိယဓမ္မသာဓပလူကာအနုကဟမေကာဥစ္စာနိဗ္ဗာန်ရလိဘဝတိုင်အောင်သာ
ရမယ်တိုးရဲတိုးရဲအလူတကားကြီးရဲ့ရောက်ရောက်တဲ့အဲ့ဒီစီကားလို့ကြည်ပါကွယ်မာလို့သေးလေပြောပဲပြောပဲလူမာကြီးရဲ့လောမင်းလေးလေလူချင်းနဲ့နောက်နဲ့တွေ့လေလူချင်းနဲ့နောက်တနေ့အဆက်ဆက်ပါရမီပြည့်မယ်လူတကားကြီးရဲ့လောမင်းလေးလေလူရမယ်နောက်နဲ့တွေ့လေလူရမယ်နောက်တနေ့အဆက်ဆက်ထောင်ရမွေးပါလူမာကြီးရဲ့ငါတို့သမီးလေးကိုနာတာလူချင်နူးတယ်မောင်ရင်လောင်းလေးတွေကြည်ရလားချက်တည်းရှိရဲ့ငါတို့သမီးလေးကိုနာတာလူချင်နူးတယ်ပြောပါတယ်ပြောပါတယ်လူကြီးသိရလို့ကွယ်ပြောပါတယ်ပြောပါတယ်သမီးချောင်းစီမောင်ကြည့်လို့ရဲ့လူရတာကုသိုလ်လူမဲ့ကိုလည်းပြောတယ်မိလည်းပြောတယ်
¡Vamos!
Thank you.
နယ်လုံးရကြော်ရွာရောတိမ်ပိန်တုံလို့နော်ထမရေချောင်းစီမောင်းတီလူတဲ့အလူပွဲတော်ကောင်းမြတ်တဲ့စေရနာယူစင်တန်ရှင်းလာတယ်နော်ပါတာလေးရှင်လောင်းဝစားလေးနဲ့ပြုံးလို့ရွှင်ပြောအလူတကာကြီးလဲပြုံးအလူမာကြီးလဲပြုံးนี่ที่แย่ရှင်ล้องแน่ลูกลาพี่น้อลาดูลาเมียนี่ดูนี่เมียป่วยจีสิงาน้อตางารอเมียด้วยวัตถุปิสิอสงสงสักกะลูรันยีเสร็จฉะกาอเมียเวตารุขอအလူတကာကြီးလဲပြုံးအလူမာကြီးလဲပြုံးဒီနေ့ဒီရက်ရှင်လောင်းနဲ့လို့လာပြီနော Lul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 
ရှုံးနေတာဟောကြည်ရတာကြည်လူစရာလူမင်္ဂလာထမေချောင်းစီမောင်တီတို့သာရောက်လာမြမွေကုတို့ပါသာရှိကြည့်ရဲ့အလူပါမေယံစူထွားအလူပါသာရှိကြည့်ရဲ့အလူပါမေယံစူထွားအလူပါI wanna know what I'm talking about. I don't know.Yeah.
ချင်းလုံးမဝမှာချက်တင်ရှိလိုက်တာတို့သမီးလေးတွေနတ်သမီးလေးလုံးလှပနေတာတို့သားလေးတွေချင်းလုံးမဝမှာချက်တင်ရှိလိုက်တာတို့သမီးလေးတွေနတ်သမီးလေးလုံးလှပနေတာဘဝကရှင်ပြုံးတော့မတော့ရဲ့တစ်ခါချက်ချင်းမင်္ဂလာမန္တန်ကြီးကခန့်များချင်းဝတ်တည်ချင်းနဲ့ဆိုင်တော့မင်္ဂလာဘိုးစီတို့မှာThank you.
Hello.
ပြောတော့ပေါ့မောင်ကြီးရဲ့ဘိတ်ကိုဘိတ်ကလွယ်ကရဲ့လူ